download link လေးကို URL လေးထဲမှာထည့်လိုက်လို့ရှိရင်အခုလိုမျိုးဒါဒီ part 1နဲ့ part 90ပေါ့နော်ဒီ disk1 ဆိုတဲ့ file လေးက git 40ကျော်ရှိတယ် git 40ဆိုတော့ git 40ကျော်ဆိုတာဒါတစ်ခါတည်း git 40 heavy weight ဆွဲမယ်ဆိုလို့ရှိရင် probably line ကြပါဘာညာဆိုလို့ရှိရင်ဒါအစနဲ့ပြန်ဆွဲရတာမျိုးရှိတယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒါ Spoto ကနေပြီးတော့တကယ်သူလုပ်ပေးထားတာပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ဒီကောင် media file နေပြီးတော့အဲ့ဒီ git 40 file ဒီကောင် part 4နဲ့ခွဲထားတယ်ပေါ့နော် part 1နေပြီးတော့ part 9ထိဒါလေးအကုန်လုံးကိုတို့ download ချပေးဖို့လိုအပ်တယ်ဆိုတော့ download ချတဲ့ပုံစံလေးရှင်းရှင်းလေးပဲဒါလေး click နေလိုက်နော်ချတဲ့နည်းပါပြပြလိုက်မယ် download ချလိုက်အမှ idea လေးနဲ့ပေါ့နော် start download ဆိုပြီးတော့ချလိုက်ရုံပဲနော်ဆိုတော့အဲ့ဒါဘယ်လောက်ချရမလဲဆိုလို့ရှိရင် part 1နဲ့ part 9ထိကိုတို့ download ချ internet line လေးကိုနည်းနည်းလေးကောင်းဖို့လိုရတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင် full vendor ပေါ့ဒီထဲမှာပြောထားတဲ့ဟာတွေအကုန်ပါတယ်ခုနလည်းဆရာပြပြထားတဲ့အကုန်ပါတယ်ဆရာကတော့ download ချတာပြီးပြီဆိုတော့စုစုပေါင်းနိုင်မယ်ဆို gig ကဘယ်လောက်ရှိမလဲဟောလို့ရှိမယ်19.2 gig နော်ဆိုတော့နည်းနည်းတော့ဒါအချိန်တော့ပေးရတယ်ဆိုတော့ဒါပေမဲ့ download ချလိုက်ပါဆိုတော့အဲ့ဆိုလို့ရှိရင် download ချပြီးလို့ရှိရင်ဟိုးထိတ်ဆုံးသွားဒီမှာ part 1ဆိုတဲ့ဟာလေးကို regularly ထောက်ပြီး extract here နဲ့ဖြည့်လိုက်ပါဆိုတော့အဲ့ဒါဒီဆို VMware ဒီ disk1 ဆိုတဲ့ file လေးတစ်ခုထွက်ဖို့အတွက်ဒီ part 9ခုစလုံးဒီကောင်ကယူပြီးတော့ဖြည့်ပေးတာဖြစ်တယ်အဲ့ဒါကြောင့်မို့အချိန်လေးအနည်းငယ်ကြာမြင့်မှာဖြစ်ပါတယ်တရားကြောင့်မို့ဆရာတို့အနေနဲ့အချိန်ကိုနည်းနည်း waste ဖြစ်အောင် video လေးခဏ pause နိုင်မယ်ပြီးလို့ရှိရင်ပြန်လာခဲ့မယ်extract ဖြည့်နေနည်းနည်းလေးတော့ကလေးနည်းနည်းပြုံမယ်ပေါ့နော်ဆိုတော့ဒါများသောအားဖြင့်ပေါ့နော်ဆိုတော့ VMware ရဲ့ဒီကောင်ရဲ့ဒီတိန်းတဲ့ location ကဘယ်နေရာမှာလဲဆိုလို့ရှိရင်ဒီ this PC ရဲ့ document ထဲမှာ document virtual machine ထဲမှာဒီကောင်တိန်းတာများတယ် okay ဆိုတော့ဒီထဲမှာတော်တော်များတိန်းတာများတယ်ဆိုတော့ဆရာရဲ့အကြံပေးချက်ရအဲ့ဒီ VMware အလုံး file တွေကရွှေ့ပြောင်းလုပ်လို့ရတဲ့အတွက်ကြောင့် C ထဲမှာမသိမ်းစေချင်ဘူးဘာကြောင့်လဲ Windows က accidentally တခုခုကျသွားတယ်ဘာညာဆိုလို့ရှိရင်အကုန်ပါသွားမှာလေဆိုတော့အဲ့လိုမျိုးဖြစ်အောင်ဒါ C ထဲမှာမဟုတ်ဘဲနဲ့တခြားအပိုင်းပေါ့နော် D တို့ဒါမှမဟုတ်ရှင် E တို့ကိုမှရှိမယ်ဆိုလို့ရှင်ကိုကအဲ့ဒီနေရာလေးမှာတင်ထားစီခြင်းနဲ့ folder လေးတစ်ခုစောက်ပြီးပေါ့နော်ဆရာကတော့ဘယ်လိုတင်ထားလဲဆိုလို့ရှင်ဒီ E ထဲမှာသူ့အတွက်တို့အတွက်တက်တင်ထားတဲ့ VMware image ဆိုဒီထဲမှာဆရာထည့်ထားတယ်ပေါ့နော်ဆိုတော့အခုဒီဟာလေးကလည်း extract ဖြည့်နေတယ်တော့နည်းနည်းတော့ကြာမယ်ဆိုတော့နောက်တစ်ခုထပ်ပြပြချင်တာဘာလဲဆိုလို့ရှင်တစ်ချက်လောက်ကြည့်ပြီနော်အရေးကြီးပါတယ်ဆိုတော့အခုဒီမှာဒီဆရာရဲ့ compress တဲ့ပေါ့နော်ခုန extract ဖြည့်တဲ့နေရာပေါ့နော်ပြန်သွားလိုက်မယ်ဆိုတော့ဒီကောင်ကဒီခု pack 9ခုဖြည့်ပြီးတဲ့နောက်ပိုင်းမှာဒီ file လေးတစ်ခုပဲထွက်လာတာအဲ့ဆိုလို့ရှိရင်ကိုတို့စီမှာဘယ်လိုပြဿနာတက်လဲဆိုလို့ရှိရင်အဲ့ဒီ file လေးကို run ဖို့အတွက်ကျွန်တော်ဒီရောက် double click နှိမ့်လိုက်နေလဲအဆင်မပြေသေးဘူး okay ဆိုတော့အဲ့သူ့ကို run ဖို့အတွက်ကျွန်တော်အနောက်ကဘာလို့လဲဆိုလို့ရှိရင်သူ့ရဲ့ plugin တွေ VMware extension တွေလိုတယ် for example ဒီမှာပေါ့နော်ဒါ VMware file တစ်ခုဆရာဖွင့်ကြည့်မယ်ဆိုတော့ဒီထဲမှာဆိုလို့ရှိရင်ဆရာဘာဖွင့်ကြည့်မလဲဒါ Windows 7ပဲဆရာဖွင့်ကြည့်လိုက်မယ်နော်ဒီမှာ as you can see ဒီမှာဆိုလို့ရှိရင်သူ့အတွက်ဒီ VMX file နေ okay VMX file နေပြီးလို့ရှိရင်ဒီတခြားသောဟာတွေပေါ့နော်ဒီမှာဆိုလို့ရှိရင်လည်းဒါအများကြီးဒီမှာ cache တွေဘာညာတယ်အဲ့ဒါတခုမှမပါလာဘူးဒီဟာလေးပဲပါလာမှာဒီအားကြောင့်မလို့ဒီဆရာအနေနဲ့ဒီ pack 9ခု download link ချပြီးလိုက်ပြီးသွားပြီဒါပေမဲ့အဲ့လိုဆရာမလုပ်ပေးဘူး okay ဆိုတော့ပေးမယ်ပြီးတော့လည်းအဆုံးထိပေးမယ်ပို့တော့လည်း grow ရအောင်ပို့ပေးမှာဖြစ်ပါတယ်ဆိုတော့ဒီ file လေးတစ် file ပဲရလာမှာဒီ pack 9ခုစလုံး extract ဖြည့်ပြီးတဲ့ခါမှာလေဆိုတော့အဲ့ဒါဆိုလို့ရှိရင်ခဏလေးစောင့်လိုက်မယ်နော်ဒါပြေလဲပြေပါတော့မယ်ကဲ extract ပြေလို့ပြီးသွားပြီဆိုတော့ဒီကောင်းရဲ့ပမာဏကဒီမှာမြင်တွေ့တဲ့အတိုင်းပဲ39 gig လောက်ရှိတယ်ဆိုတော့ gig 40လောက်ပေါ့နော်ဆိုတော့တကယ်တည်းဆိုဘိုင်းနေနဲ့ကြည့်မယ်ဆိုတော့လောက်ရှိတယ်ဆိုတော့အကြံပေးချင်တာကဒါကိုကိုယ့်ရဲ့ D သုံးမို့ E တဲ့ကိုရွှေ့ပေးစေလိုတယ်ဆိုတော့အခုလောစင်မှာတော့အချိန်ကြာသွားမှာဆိုလို့ဒီထဲမှာပဲ folder လေးတစ်ခုဖြစ်နေပေါ့နော်ဆိုတော့ဒါ EVE-ng ဆိုပြီးတော့ပြီးလိုက်မယ်ဆိုတော့ဒါလေးကို get ပြီးဒီထဲကိုထည့်လိုက်မယ် okay ဆိုတော့ဒုတိယတစ်ခုလောက်ရမှာပါလဲဆိုလို့ရှိရင် VMware ကိုတွင်းထားရမယ် VMware အကယ်လို့ကိုမှမတွင်းထားဘူးဆိုလို့ရှိလို့ရှိရင်လည်းဒါဒီ video လေး description လေးမှာထည့်ပေးထားမှာပဲဆိုတော့အခုဒီမှာ VMware တစ်ချက်လောက်တွားဖွင့်လိုက်မယ်ဆိုတော့ဘာဆက်လုပ်ရမလဲဆိုလို့ရှိရင်အမှာ new ပြီးလို့ရှိရင် virtual machine so typical I will install operating system later ဆရာပြောတဲ့ဒီ step by step တာလောက်ရပေးရမယ်နော်အမှဆို others ရွေးမယ် ms-dos ကိုရွေးမယ်ရတယ်ပြီးအမှ file name okay အမှစကားစပြောပြီနော်အမှ file name မှာ eve-ng 1ပေါ့နော်ဆရာအရှိမဒါ file name တစ်ခုနဲ့တွားတိုက်မှာဆိုလို့ပြီးလို့ရှိရင်ဒီ location မှာတိမ့်မဲ့နေရာမှာခုနကဒါအဲ့ဒီကူးထားတဲ့ဆရာမှာတော့ C ထဲမှာပေါ့နော် C ထဲရဲ့
C လေးဒီကောင် download ပေါ့နော် download ရဲ့ compress ထဲမှာပေါ့နော် compress ထဲမှာ ev-ng ပေါ့အခုမှအဲ့ဒီ file လေးကို D သုံးမဟုတ် E တွေကိုရွှေ့ထားပေးပါလို့ဆရာ request လုပ်ချင်တယ်အဲဆိုလို့ရှိရင်ကိုက D ထဲမှာရှင် D ထဲမှာတွားရေးပေးမယ် E ထဲမှာရှင် E ထဲမှာတွားရေးပေးမယ်ပေါ့နော်အခုကတော့ဆရာဒီ download ထဲရဲ့ ev-ng ဟာလေးကိုဆရာယူနေခုနက compress ဖြီးထားတဲ့အဲ့ဒီဟာလေးပေါ့နော်ဆိုတော့အဲ့ VMware hard disk file ရှိတဲ့နေရာလေးကို okay လေးရွေးလိုက်မယ် pick click next အဲ့မှာဒီ error လေးလာပြမယ်ဘာကြောင့်လဲဆိုလို့ရှိရင်သူကအခုထည့်မဲ့ hard disk နဲ့အခုနဆရာတို့ဒါ extract ဖြီးထားတဲ့ hard disk နဲ့တွားပြီးတော့တိုက်နေမှဆိုလို့ရှိရင်ဒါ data loss တွေပါဖြစ်မှာဆိုလို့ yes continue ဒီ risk ကိုဆရာယူမယ်ပြီးအမှ file size ဘယ်လောက်ပေးမလဲဟဲ့ဆိုလို့ဆရာ10 GB လောက်ကိုကြိုက်တာကိုပေးလို့ရတယ်ဘာကြောင့်ဒီ file ကိုဆရာတို့ဖြတ်မအောင်နောက်ပြီးအမှ single file လေးဖြစ်နေရွေးချယ်ပေးရမှာပဲဆိုတော့အခုလောဆယ်ဘာကြောင့်လဲဘာလဲအဲ့လိုမျိုးတွေးရစရာအများကြီးကောင်းတဲ့မစင်စားနဲ့အခုဒီဟာလေးပြတဲ့အတိုင်းပဲဆက်လက်ပြီးတော့လှုပ်ဆောင်သွားနော်ဆိုတော့မှာ customer headwell ဆိုတော့ဒီနေရာမှာကျတော့ကိုယ်တွေဘာမှပြင်သေးဘူးဆိုတော့ပြင်ချင်တယ်ဆိုလို့ရှိရင်လည်းပြင်လို့ရတယ်အခုလောလောဆယ်တော့ finish နဲ့ပဲဆက်သွားလိုက်မယ် okay အဲ့ဆိုလို့ရှိရင်ဒီမှာ EVNG1 ဆိုပြီးတော့ဒါတက်လာပြီ okay အဲ့မှာ memory ကိုဘယ်လောက်ပေးရမလဲဆိုလို့ရှိရင်အနည်းဆုံး at least 4096 4GB လောက်တော့ပေးဖို့ recommend ပေးခြင်းတယ် okay ကဲလို့ကိုယ့်ရဲ့ကွန်ပျူတာ 4GB ပဲရှိရဆိုလို့ရှိရင်တော့ 3GB လောက်နည်းနည်း short ကြည့်ပေါ့နော်ဘာကြောင့်ဆိုတော့ EVNG ကသူ့အထဲမှာပါတဲ့ plugin တွေကလည်းဒါ RAM တွေကိုအရန်ကိုတောင်းတဲ့ဒါ plugin တွေဖြစ်နေတဲ့အတွက်ကြောင့်အနည်းဆုံးတော့ 4GB လောက်ပေးတာတင်တယ်ဒီ EVNG ကောင်းကောင်းစမ်းကြည့် RAM 8GB လောက်ဆိုအဆင်ပြေပါတယ်ဆိုတော့ 4GB လောက်ပေးမယ်ဆရာဆက်မှာတော့ 4GB နဲ့အဆင်ပြေတယ်ဆိုတော့ဆရာဒီကောင် 16GB ပေါ့နော်ဆိုတော့ 16GB ဆိုတော့ 4GB လောက် easy ပဲဆိုတော့ပြီးလို့ရှိရင် processor မှာအမှ2 core ပေးပါ2 core လောက်ပေးပါဘာကြောင့်လဲဆိုတော့ processor များများသုံးဖို့အတွက်လိုအပ်တယ်ဆိုတော့အောက်မှာရှိတဲ့ virtualized Intel technology တွေ CPU တွေဒီဟာတွေအကုန်လုံးအမှန်ချင်းချထားပေးပါနော်ဆိုတော့မဟုတ်လို့ရှိရင်လည်းဒီခုနကပြောတဲ့ EV ကကောင်းကောင်း run မှာမဟုတ်ဘူးပြီးလို့ရှိရင်ဒီ hard disk file okay ဒါလုံးဝ major ပဲเนาะဒါ hard disk file ကိုဒီခုဒီသူ့ရဲ့ထည့်မဲ့ hard disk file ကိုကျွန်တော်ဖြုတ်မယ် okay ဖြုတ်လိုက် removed အဲ့ဆို hard disk file မရှိတော့ okay ဆိုတော့ဆိုရှင်ခုနကျွန်တော်ပြန်ထည့်မယ် hard disk file ကိုထည့်မယ်ဆိုတာအခုအသစ်ထည့်မှာမဟုတ်ခုနကျွန်တော် extract ဖြီးထားတယ်ဟာလို့ထည့်မှာမဟုတ်လို့ used existing virtual disk ပြီးလို့ရှိရင်ဒီနေရာမှာ browsed အခုနကdownload compressed EVNG DVMDK เนาะ disk file ကိုယူလိုက်မယ်ပြီး opened okay အဲ့လိုရှင်အဆင်ပြေနေတယ်အဲ့ဒီမှာကိုရိုအနေနဲ့ first time မှာဆိုလို့ရှိရင်ကိုရို convert လုပ်မှာလားဒါမှမဟုတ် keep original ပဲထားမှာလားလို့ကိုရိုလာမေးလိုက်မယ်နော်ဒီမှာကြောက်ဆရာအရင်ကလှုပ်ထားပြီးသားဆိုမှမေးတော့ဘူးကိုရိုလာမေး keep original ပဲထား convert သွားမပြောင်းတော့ convert သွားပြောင်းကိုရိုကြီးကျယ်နောင်တရလိမ့်မယ်နော်ဆိုတော့အဲ့လိုချင်းဘာကြောင့်လဲဆိုလို့ရှိရင်ဒီကောင်အကြာကြီးဆောင်းရတော့ဒီကောင် gig အရင်များတော့ဆိုတော့ finish ဒီမှာလာပြီ okay so keep is in format နဲ့ပဲတွားလိုက်ပါ so okay ကျန်တာတွေကတော့အဆင်ပြေတယ်နောက်ဆုံးတစ်ခု network adapter မှာဆရာတို့ကဘာပေးတတ်တယ်လဲဆိုလို့ရှိရင် host only ပေးတတ်တယ်ပါတယ် network adapter ကိုကြိုက်တဲ့ကိုပေးတဲ့ဒါပေမဲ့ဆရာ host only ပေးဖို့အတွက်အကြံပေးခြင်းနဲ့ so click okay ဆိုတော့နောက်တစ်ခုထပ်ပြီးတော့မှာချင်တာကဘာလဲဆိုလို့ရှိရင်ဒီ VMware ပေါ့နော်VMware ပထမစကြသွင်းမဲ့လူတွေကအဲ့ဒီ Intel virtualization ကိုဒီ BIOS မှာတွားပြီးတော့ဖွင့်ပေးရတဲ့ step တွေကြတော့ဆရာအရင်အခြေခံကြတယ်နောက်ပြီးလို့ရှိရင်ဒီကောင် restart တွေပါချမှာဆိုတော့ရှုပ်မှာဆိုဆရာမပြတော့ဘူး VMware ကို run လို့ရတဲ့အထိကိုတို့လောက်ထားပေးပါ okay ဆိုတော့အခုဒီမှာ VMware သွင်းလို့ရတယ် run လို့ရတယ်ဆိုတဲ့အချိန်မျိုးမှာအခုဆရာဒီ video ကြည့်ပြီးတော့ဆက်လက်ပြီးတော့လုပ်ကြည့်ပါနော် okay အဲ့ဒါဆိုရှင် let's power on this device so အမှဆိုလို့ရှိရင်လာပြီးတော့လာမိလို့ရှိရင်အမှ no လေးတစ်ချက်ရွေးပေးပါဆိုခဏလေးစောင့်မယ်ခုနလိုမျိုးအကြိုက်မဟုတ်တော့ဘူးဒီကောင်ကမြန်သွားပြီပေါ့နော် okay ဒီခါလေးကြည့်လိုက်ပါနော်ဒီခါလေးစောင့်လိုက်မယ် EVNG ဆိုတော့ဒီကောင်က web browser နဲ့ဝင်ရဆိုတော့ဒီမှာ IP လေးတစ်ခုကိုတွေ့ရမယ်ပေါ့နော် IP လေးတစ်ခု okay ဒီမှာHTTP နဲ့ပဲခေါ်မယ် 192.168.1.150 okay so ဒီမှာ 192.168.183.150 ဟုတ်တယ်မလား150ကိုပဲမျိုးလုံးမုံလားမသိ 192.183.150 ဟုတ်ပါတယ်အဲဆုံးပြင်ကြည့်အောင်ကွယ် 192.168.183.150 ပြထားပါတယ်အမှ request timeout တွေဖြစ်နေတယ်အခုဒီမှာဒါကိုတို့ tutorial ပြတဲ့အချိန်မှာလည်းဒီလိုဖြစ်နေရပါတော့ okay ပါဆိုတော့အဲ့လိုမျိုးများ
ကြုံလာခဲ့မယ်ဆရာနဲ့တူတူပေါ့နော်ဒီလို error မျိုးများဖြစ်လာခဲ့မယ်ဆိုလို့ရှိရင်လည်းအားမငယ်နဲ့ခဏလေးစောင့်မယ် so ထပ်ပြီးတော့ပြင်ကြည့်မယ်တော့အခုမှစပြီးတော့စ run တာဆိုတော့အဲ့လိုဆိုရင်အဲ့လိုမျိုးဖြစ်နေခဲ့လို့ရှိရင်ကိုလိုလိုက်ဆက်ရမှာဘာလဲဆိုလို့ရှိရင် firewall ပိတ်ထားမယ်ပြီးလို့ရှိရင် antivirus လည်းဒါကြည်ကြည်နဲ့ကြီးပိတ်ထားကြည့်ရမှာဖြစ်ပါတယ်ဘာကြောင့်ဆို antivirus ကတခြားသော service တွေပိုင်းညာအကုန်လုံးသူကပိတ်ထားလို့ဖြစ်ပါတယ်ဆိုတော့အဲ့ဒါကြီးမှမဟုတ်သေးဘူးဆိုလို့ရှိရင်တော့ပေးလို့မရတော့ဆိုလို့ရှိရင်တော့ဆရာတွေနဲ့လောက်ရမှာဒီဟာတွေကိုပြန်ပိတ်မယ် power shutdown ချလိုက်မယ်ပြီးရင်ဆရာတို့ကဘယ်လိုသွားမလဲဆိုလို့ရှိရင်ဒါတခါလေးဆရာပြထားပြီးသားဖြစ်သွား ncp.cp နဲ့သွားပြီးတော့ဆရာတို့မှာ vnet 1 ကို disable okay anyway ပြန်လုပ်မယ်ဘာကြောင့်လဲဆိုလို့ရှိရင်ဒါ VMware အခု VMware workstation သုံးတယ်ဟာကဒီကောင် vnet 1 က host only ဖြစ်တယ် vnet 8 ကကျတော့ entity adapter ဖြစ်တယ်ဒါကြောင့်မလို့ vnet 1 လေးကိုခုနလေးမျိုး disable anyway ပြန်လုပ်ပြီးတော့ဒါလေးကိုတစ်ချက်ပြန် run ကြည့်မယ်နော်โอเคပါအခုလိုမျိုးပေါ့နော်ဆရာနဲ့အတူတူ error လေးများဖြစ်နေခဲ့မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလေးလုပ်ကြည့်လို့ရတယ်တချို့ကကျတော့တစ်ခါလေးဝင်သွားလို့ရတယ်အဲဒါဆိုတော့ congratulation ပါGNS 3တို့ packet tracer တို့နဲ့ဘာကွာလဲဆို GNS 3တွေဘာလို့ကကျတော့ဒီ exe file နဲ့တွင်းရတာပေါ့နော်ဒီကောင်ကျတော့ဘာမှတွင်းစရာမလိုဒီ file ဒီ headers file လေးကိုခုနလိုမျိုးဆရာပြောတဲ့အတိုင်း VMware ပေါ်တွင်းလိုက်ပြီးရတဲ့တစ်ခါလေး LAN မျိုးခေါ်ကြည့်အဆင်ပြေနေတာပဲဆိုတော့အခုတစ်ချက် IP ကြည့်လိုက်ပါဦးနော် 192.168.183.150 အရင်ဆုံးပင်းကြည့်လိုက် connection တစ်ခုအရင်ဆုံးပင်းကြည့်မယ်နော် okay အဲ့ဒါဆိုရှင်ပင်းလို့ရတယ်ဒါဆိုရင်ဆရာတို့အတွက် good ကောင်းပါပြီ183တော့130မဟုတ်နော် sorry 150 okay ဆိုတော့ဒီမှာဆိုလို့ရှိရင် welcome to EVE အမှ username က admin password EVE ဖြစ်ပါတယ် okay ပါအခုဆိုလို့ရှိရင်ဒါ EVE ဒါသူရဲ့ home တဲ့ကိုရောက်နေပြီဆိုတော့အဲ့မှာဆရာတို့ lab တစ်ခုလုပ်မယ်ဆိုလို့ရှိရင်ထုံးစံတိုင်းပဲ add new lab name ပေးမယ် demo save EVE သုံးတဲ့ဟာကိုကျတော့ကိုတို့ request လုပ်တယ်ဆိုလို့ရှိရင်ဘယ်လိုသုံးရမလဲဘာညာသိချင်တယ်ဆိုလို့ရှိရင်ဆရာ post တစ်ခုထပ်တင်ပေးမယ်အဲ့ဒီမှာကိုတို့ရဲ့ feedback လေးဆရာတစ်ချက်ထည့်ကြည့်မယ်ပေါ့နော်အခုဒီမှာကိုတို့ဗာပြချင်တယ်ဆိုလို့ရှိရင်ထည့်လို့ရတဲ့ file လေးအခုဒီမှာအပြတ်အောင် link နဲ့ဟာလေးတွေထည့်လို့ရတယ်ဆိုတော့ဒီမှာဆိုလို့ရှိရင်ဒါတွေစမ်းနေတဲ့လူတွေအတွက်ဆိုလို့ network engineer မှာဒါတွေစမ်းတဲ့လူတွေအတွက်ဆိုတော့တော်တော်လေးအဆင်ပြေတယ်ပေါ့နော်။ ACS firewall ကြီးလည်းပါတယ်။ Okay ပြီးလို့ရှိရင် CS 1000 V0 အခုဒီမှာဆိုလို့ရှိရင်သုံးရမယ့် data model data format တွေပါတယ်ကြည့်ချင်တယ်ဆိုလို့ရှိရင် CS သုံးမယ်။ဒါအပြင်မှာဆိုလို့ရှိရင်ဒီ iOS file ကို download ချတာတော်တော်လေးခက်တယ်တော်လေးကြာပြီးလို့ရှိရင် IPS intrusion prevention system စမ်းမဲ့လူတွေအတွက်တကယ် share ပဲ။ဒီမှာဆိုလို့ရှိရင်ဒါ layer 3 switch တွေပြီးလို့ရှိရင်ဒါမှာဆိုလို့ရှိရင် routing တွေမှာCisco IO ပြီးလို့ရှိရင် Netflix data center လာနော်ပြီးလို့ရှိရင်ဒါ layer 2 switch ပြီးလို့ရှိရင် wireless LAN controller အဲ့ဒါဆရာစမ်းမှုတယ်တော်တော်လေးကောင်းတယ်ဘယ်လောက်ထိကောင်းလဲဆိုလို့ရှိရင်ဒီသူက GUI နဲ့ပါဝင်လို့ရတယ်ပေါ့နော်ဆိုတော့ဘယ်လိုဝင်မလဲဆိုလို့ရှိရင်အောက်မှာနည်းနည်းကြော်လိုက်မယ်နော်ဒီမှာအစုံမဲ့ဒါကိုတို့ထည့်ပြီးကိုတို့ထည့်စမ်းကြည့်နော်ဆိုတော့အစုံမဲ့ပြီးလို့ရှိရင်ဒီမှာ window တွေ့လား window တို့ window server တို့အခုဒီတော်တော်များသုံးတာ VPC ကပြောမယ်ဆို Linux base ပဲ okay သူ CLI ပဲပါတယ်မဟုတ်ဆရာ Gmail သုံးချင်တယ်ဆိုတော့ဒီ Windows ဆရာထည့်ကြည့်မယ်နော် Window saved okay ဒီမှာ Window ပေါ်လာပြီအဲ့ဆိုရင် run ရင် start ပေါ့နော် okay မတူ run သွားပြီအဲ့ဆိုသူ့ထဲဝင်ချင်တယ်ဆိုလို့ရှိရင်ဆရာကဘာနဲ့ဝင်လဲဆိုတော့အမှ type vnc viewer ပေါ့နော်ဆိုတော့တချို့ဟာတွေကသွင်းထားပြီးသားတချို့ကမသွင်းရသေးဘူးအဲ့ဆိုလို့ရှိရင် Google မှာဘယ်လိုသွားရှာမလဲဆိုတော့ www.google.com type VNC viewer ဆိုရှာလိုက်ပြီးလို့ရှိရင်အမှ download ချလိုက် very easy ကိုက64 bit လား32 bit လား download ချလိုက်ပြီးတော့ဒီနဲ့အမှ type VNC viewer ဆိုပြီးတော့ရှာလိုက်ပေါ့နော်ဆိုတော့ရှာလိုက်ပြီးလို့ရှိရင်တခုလုံးမှာဗာလဲဆိုလို့ရှိရင်အခုဒီမှာတေချာကြည့်လိုက်ဒီကိုထောက်လိုက်လို့ဆိုရှင်ဒီအောက်နားဒီမှာဒီသူ့ရဲ့ဝင်ရမယ် link လေးပေါ်လာလိမ့်မယ်တေချာကြည့်လို့ရှင်တွေ့ရမယ်အမှတော်တော်နဲ့သေးနေဆရာဝေးရနေကြည့်ရလေ192.168.183.150နောက်က32769 okay ဆိုတော့အဲ့ဒါတွေဒီကနေဝင်ကြည့်မယ်192.168.183.150နော်ဒါအခု demo ပြတာ32768လား69လားတစ်ချက်မျက်စိရမွဲတယ်69ဖြစ်လိမ့်မယ်နော် connect okay as you can see here this is Windows XP ဖြစ်ပါတယ်ဆိုတော့ Windows XP သဘောမကျဘူးဆိုရင်လို့ရှင်လည်းရတယ်Windows 7လည်းရပါသေးတယ်အဲဒါဆိုလို့ရှင်ဒါလေးကိုပြန်ပိတ်မယ်ဒီမှာဆိုလို့ရှင်ဒါ Windows တော့ပိတ်ရအတိုင်းပဲturn off computer turn off ဒါတွေမဟုတ်သိထားပြီးသားလူတွေဆိုလို့ရှင်ဒါကလေးကစားစရာလာပေးတဲ့အတိုင်းပဲမဟုတ်ဘူးအခုမှစပြောလေ့လာမယ်လို့အတွက်ဆိုတကယ်ကိုတန်ဖိုးရှိပါတယ်okay ဆိုတော့ဒီခု network engineer
network engineer တယောက်လုံးမယ်ဆိုလို့ရှိရင်ဆရာတို့ရဲ့ laptop specification ကလည်းနည်းနည်းလေးအရေးပါတယ်မှာပါတယ်ဆိုတော့တခုကျန်ကျန်ပေးနေတာဒါ network port တွေပါတဲ့ဟာတွေရွေးမယ် USB port တွေပါတဲ့ဟာကိုရွေးမယ်ပေါ့နော်တခြားအခုဒီနောက်ပိုင်း version တွေဆိုတော့ slim type တွေဖြစ်သွားပြီဆိုတော့ network port မပါတော့ဘူးပြီးရင် USB port မပါတော့ဘူးပေါ့နော်အဲ့အတွက်ဆရာ adapter တွေခံရတယ်အလုပ်ရှုပ်တယ်ဆိုတော့အကောင်းဆုံးကတော့ဒါကျန်ကျန်ဆရာရဲ့ perspective ရပြောမယ်ဆိုလို့ရှိရင် gaming series ဆိုလို့ရှိရင်ကိုယ် suitable ပို့ဖြစ်လိမ့်မယ်။ဘာကြောင့်လဲဆို gaming series က performance လည်းပို့ပြီးတော့ကောင်းကောင်းသုံးလို့ဖြစ်ပါတယ်။ဆိုတော့ stop okay stop ပြီးလို့ရှိရင်အမှဆရာဘာလုပ်ရလဲဆိုလို့ရှိရင် edit ထဲမှာ window အကယ်လို့ XP မကြိုက် window 7ပြောင်းလို့ရတယ်။ okay understood ပြီးရတဲ့ခုနဆရာတို့ဒီဒါ G1 နဲ့ဝင်လို့ရ ASA လို့ဆိုလို့ G1 နဲ့ဝင်လို့ရတယ်ရှိတယ်ပြီးရင်ဆရာတို့ဆန်းလို့ရအောင်မှာ Huawei ဆန်းကျင်လားเนาะ XCN တွေတို့ဘာလို့ဖြည့်ခြင်းတဲ့လူတွေဒါ Huawei အတွက်လည်းဆန်းလို့ရမှာ C-Trip လည်းပါမယ် F5 เนาะဆိုတော့ F5 လည်းပါမယ် 4D-NET တို့ 4D Gate တို့ဆန်းကျင်လည်းရ Juniper အတွက်လည်းပါတယ်ဗျာပြီး Linux ပြီး Palo Alto ပြီးလို့ရှိရင် PF-SAN เนาะဆန်းမယ်လို့ဆိုရင်တော်တော်လေးဟိုဒါစုံတဲ့ဒီ plugin လေးလို့ပြောလို့ရပါတယ်အကုန်လုံးတော့မဟုတ်ဘူးပေါ့เนาะဒါလည်းဟိုဆရာ free pay တဲ့နေရာနေရလာဆိုတော့အကိုတို့ဒါပညာဒါနအနေနဲ့ share ပေးတာဖြစ်ပါတယ်သူတို့ပေးတဲ့လောက်ဆရာတို့သုံးရမှာဖြစ်ပါတယ် okay ကိုကတာကိုဒါတွေအကုန်လိုက်ထည့်မယ်ဆိုလို့ရှိရင်ဆိုတာဗာလဲဆိုသူတို့ရဲ့ဒီ plugin တွေ iOS file တွေဘာညာအကုန်လုံးလိုက်ချိတ်ရတာတော်တော်လေးရှုပ်တယ်ဆိုတော့အခုမှစသုံးမဲ့လူတွေအတွက်အခုလိုမျိုး all in one ပါတာဟာလေးကပို့ပြီးအဆင်ပြေမယ်ထင်ပါတယ် okay ဒီဗီဒီယိုလေးကိုအားလုံးကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်အကယ်လို့ဒီဗီဒီယိုလေးကိုကြည့်ရှုလို့ကိုယ့်အတွက်ဒါဘူးတူတာတစ်ခုရစီတယ်အကယ်လို့ကြိုက်တယ်နောက်တဲ့ဗီဒီယိုဆက်လက်တင်ပေးစီလို့ရဆိုလို့ရှိရင်เนาะ like comment share လုပ်ပေးသွားပါအောင်เนาะ okay အားလုံးကျေးဇူးများတင်ပါတယ်